င်ပြန်ရောက်လို့အနားယူရမယ့်အချိန်မှာမောချက်နေပြီလားစိတ်မပူပါနဲ့ဒီဘဝနေထိုင်မှုနဲ့ကိုက်မီတော့ကိုပိုင်အင်းလေးပိုင်ဆိုင်မှုစီပီပန်နဲ့ချိတ်ဆက်စုပါကစ္စတန်နဲ့အိန္ဒိယနိုင်ငံကြားကနေဆက်မှာပထမဆုံးအချိန်ဗီဇာမလိုပဲဖြတ်တန်းသွားလာလို့ရမယ်နေဆက်ဖြတ်ကျော်ကူးလန်းကိုအကောင့်ထဲပေါ်ဆောင်ရွက်သွားမယ်ဖွင့်ပွဲအခမ်းအနားကိုပါကစ္စတန်ဝန်ကြီးချုပ်တက်ရောက်ခဲ့ပါတယ်ကတာပါနေဆက်လမ်းကြောင်းလို့ထင်ရှားတဲ့နေဆက်ဂိတ်ဟာနျူကလ িয়ার ပြိုင်ပွဲနှစ်နိုင်ငံကြားမှာရှရှပပပူးပေါင်းဆောင်ရွက်မှုတစ်ခုပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံဟာပြီးခဲ့တဲ့အပတ်ကနေဆက်ဖြတ်ကျော်ကူးလန်ကိုအကောင့်ထဲပေါ်ဆောင်ရွက်သွားဖို့ခွင့်ပြုပေးခဲ့တာဖြစ်ပါတယ်။အင်မရန်ခန်ဟာနေဆက်ဖြတ်ကျော်ကူးလန်စီမံကိန်းအကောင့်ထဲပေါ်ဆောင်ရွက်သွားမယ်ခန်းနာမှာမိကွန်းပြောကြားခဲ့ပါတယ်။ခန်းရဲ့ပနာမစီမံကိန်းဟာစစ်ဖျားဖူးတွေအတွက်နေဆက်တစ်ဖက်ချမ်းမှာရှိတဲ့စစ်ဖျားကျောင်းတွေကိုအလွယ်တကူသွားရောက်နိုင်မှာဖြစ်ပါတယ်။နေဆက်ဖြတ်ကျော်ကူးလန်ဖောက်လုပ်မှုတွေဘလောက်ထိကြာမြင့်မလဲဆိုတာနဲ့နေဆက်ကိုဘရော့ဖွင့်လှစ်သွားမလဲဆိုတာတော့မသိရသေးပါဘူး